အားလုံးမင်္ဂလာပါကျွန်တော်ဒီနေ့မှာတော့ Wine Loop အကြောင်းကိုဆက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့အရင်ဗီဒီယိုမှာကျွန်တော်တို့က Wine Loop program လေးပေါ့နော်ဒီ program လေးရေးခဲ့တယ်အဲ့ program ဗာလောက်တာလဲဆိုလို့ရှိရင်နာမည်ဟိုတောင်းတယ်ပြီးသွားလို့ရှိရင်တို့နာမည်ထည့်လိုက်တဲ့အခါမှာဟယ်လိုဘသူဆိုပြီးတော့ output ထုတ်ပြတယ် ဟုတ်ပြီနော်အဲ့တော့ဒီကောင်ကြီးကပုံမှန် while loop နဲ့ထည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ while true ဆိုပြီးလှုပ်လိုက်မယ်ဆိုရင် infinite ဖြစ်နေလိမ့်မယ်ဒီကောင်ကြီးကိုရက်တန့်ကျင်တယ်ဆိုလို့ရှိရင်တို့ဘယ်လိုလုပ်အောင်လဲဆိုတော့ condition စစ်ပေးရတယ်ဒီနာမည်ကဘောနော်ဒီ name က exist ဆိုပြီးတော့မထည့်မချင်းကျွန်တော်တို့ကဒီကောင်ကြီးကိုအလုပ်လုပ်နေမှာ loop in ကိုပတ်နေမှာတကယ်လို့ exist လို့ထည့်လိုက်ပြီဆိုလို့ရှိရင်တော့ဒီ program ရာထွက်သွားမယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာကဘယ်လိုလှုပ်ခဲရလဲဆိုတော့ ဒီ inbox ကိုဘယ်နှစ်ခါတောင်းအောင်ဆို wine loop ရဲ့အပြင်မှာတစ်ခါ wine loop အတွင်းထဲမှာတစ်ခါဆိုပြီးနှစ်ခါတောင်းခဲ့ရတယ်ပေါ့เนาะအဲ့တော့ဒီခေါက်ကြတော့အဲ့လိုမျိုးနှစ်ခါမတောင်းဘဲနဲ့ကျွန်တော်တို့ကဘယ်လိုလုပ်မလဲပေါ့เนาะဟုတ်ပြီအဲ့တော့တို့ program လေးတပုတ်အ widetilde ရေးမယ်သူ့ကို save လိုက်မယ်အဲ့တော့ wine hello.py okay အဲ့တော့တို့ဒီမှာစပြီးတော့ရေးမယ် ထုံးစံတိုင်းမှာကျွန်တော်ရိုးရိုးလေးပဲရေးမယ်. while true เนาะအမြဲတမ်းတောင်းနေတာဖြစ်တဲ့အတွက် while true. အဲတော့ဒီဒီမှာဒီအရှိရဲ့ program လိုမျိုးဒီ condition မဆစ်တော့ဘူးပေါ့နော်.မဆစ်ဖက်နဲ့ကျွန်တော်ဒီမှာ while true ပဲရေးမယ်.ရေးပြီးသွားလို့ရှိရင် name ဆိုတဲ့ variable ထဲမှာ ah input ဆိုရဲအောင်ထည့်မယ်. enter your name ပေါ့နော်.ပြီးသွားလို့ရှိရင် print ထုတ်ပေးမယ်. hello name ဆိုပြီးရိုးရိုးလေးပဲထုတ်မယ်ပေါ့နော်. Okay. ထုတ်ပြီးသွားလို့ရှိရင်ကျွန်တော်ဒီကောင်ကြီးကအရှိ video မှာတော့ run ခဲ့တယ်. ဒီကြောင်ရက infinite တောင်းနေမှာပေါ့เนาะဟုတ်ပြီအဲ့တော့ကျော်ဒီကောက်ရက်တန်ကျင်နေဆိုလို့ရှိရင် loop in တွေမှာသုံးနေပေါ့เนาะ key word နှစ်ခုရှိတယ် break ရယ် continue ရယ်ဆိုတော့ key word နှစ်ခုရှိတယ်ကျော်ဒီမှာတော့ကျွန်တော် break ဆိုတော့ key word လေးကိုအရင်ပြောပြမယ်ပေါ့เนาะ break ဆိုတော့ key word ကဘာလဲဆိုတော့သူကဒီ loop ထဲမှာအလုပ်လုပ်တာပေါ့เนาะ break ဆိုပြီးတော့ရေးလိုက်ပြီဆိုလို့ရှိရင်အဲ့ break ကိုသူကတွေးပြီးဆိုတာနဲ့မလုပ်လဲဆိုတော့ဒီ while ပေါ့เนาะဒီ while ပဲဖြစ်ဖြစ်ကျွန်တော်နောက်မှ tin ပဲ for ပဲဖြစ်ဖြစ်အဲ့ loop in ကြီးညနေပြီးတော့ထွက်သွားတယ် ကျဘာကွန်ဒီရှင်းမှာဆက်မစစ်တော့ဆိုလဲတဘောဘောเนาะအဲ့တော့ဒီမှာဆိုလို့ရှိရင်ကျတို့ကဒီ input တောင်းလိုက်တယ်တောင်းပြီးတော့လို့ရှိရင်ကျတို့ output မထုတ်ခင်မှာကျတို့က break ဆိုရဲအဲကူဝတ်လေးကိုထည့်မှာဟုတ်ပြီနော်ကျတို့ကဒီမှာ condition စက်ရတော့မှာ if တကယ်လို့ဒါ name ကဘောเนาะအာကျတို့က exit ထည့်လိုက်တာနဲ့ဒီ program ကိုရက်ချင်တာမလားအဲ့တော့ name ကဒါ exit exit ဖြစ်ခဲ့မှာဆိုလို့ရှိရင်ကျတို့ဘာလို့အလုပ်လုပ်မှာလဲဆိုတော့ဒီဒီ if ထဲမှာဘာထည့်ရေးရင်မှာဆိုရင် break ဆိုပြီးရေးလိုက်တယ် ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီကောင်ဘယ်လိုဖြစ်နေမလဲဆိုတော့ဒီပုံမှန်အတိုင်းပဲ wine2y ကတော့လဲနေမှာပေါ့နော်ဒါပေမဲ့ exit ဆိုတဲ့ဟာလေးကိုကျွန်တော်တို့က input ရိုက်ခဲ့ပြီးဆိုလို့ရှိရင်ဘာဖြစ်သွားမလဲဆိုတော့ဒီ break ဆိုတဲ့ keyword လေးကိုသူတွေ့သွားရင်တွေ့သွားပြီဆိုတဲ့အတွက်ဒီ wine2y တစ်ခုလုံးကိုသူရက်ပလိုက်တယ်ဟုတ်နော် wine2y တစ်ခုလုံးရက်ပလိုက်တယ်အဲ့တော့ wine2y ဝင်ပြီးသွားပြီပေါ့နော်အဲ့တော့ကျွန်တော်ဒီမှာပြီးမပြီးသိအောင်ဒီအောက်ဆုံးမှာအဲ print ဆိုပြီးတော့ di one dance ဆိုပြီးတော့ရေးလို့ရတယ်အဲ့လိုရေးခြင်းဆိုလို့ရှိရင်ကျွန်တော်တို့ဒီ wine ကလေး if as နဲ့သဘောတရားချင်းတူတယ် အဲ့တော့ကျွန်တော်တို့ဒီမှာဒီလိုမျိုးရေးလို့ရတယ် x ဆိုပြီးတော့အာ print um အာ dan ပေါ့နော်ဒီလိုလဲရေးလို့ရတယ်ပေါ့နော်အဲ့ဒီဒီ s ကကြတော့ဒီ if လိုပဲဒီ condition truth ဖြစ်နေရင်ဒီဘောဟိုင်းလောက်မယ်ပေါ့နော်တကယ်လို့ဒီ condition false ဖြစ်ပြီဆိုတော့ねဒီ s แทယ်ကိုလာပြီးတော့အလုပ်လုပ်တယ်ဆိုတော့တပေါ့ okay အဲ့တော့ဒီကောင်ကို save ပြီတော့ကျွန်တော်တို့ run ကြည့်မယ်ပေါ့နော်အဲ့တော့ကျွန်တော် command prompt ကိုဖွင့်မယ် okay အဲ့တော့ကျွန်တော်တို့ရဲ့ပက်လန်ကျောင်းအောက်ကိုသွားမယ် cd ဆိုပြီးတော့ဒီ c အောက်က ကျွန်တော်တို့ကဒီ Python online ဆိုတဲ့ folder အောက်ကိုသွားမယ်ပြီးတော့လို့ရှင် PY ဆိုတဲ့ keyword လေးရေနောက်ကကျွန်တော်တို့ run ခြင်းတဲ့ကောင်က print("hello" ပေါ့နော်ဟုတ်ပြီ run လိုက်တဲ့ခါမှာသူက enter your name လို့တောင်းတယ်အဲ့တော့ကျွန်တော်တို့ကရှောက်ရိုက်လိုက်မယ် blah blah ပေါ့နော်အဲ့တော့ hello a blah blah ဆိုပြီးတော့ပြောတယ်ကျွန်တော်ထပ်ရအောင်မယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီကောင်ကရိုးရိုးပဲအလုပ်လုပ်နေတယ်ဘာလို့ဆိုတော့ကျွန်တော်တို့ကဒီ exit လို့စခါမှာ break ကအလုပ်လုပ်မှာ哦အဲ့တော့ကျွန်တော်ဒီမှာ exit ဆိုပြီးတော့ထည့်လိုက်မယ် ဆိုတော့ရှင်ဘာဖြစ်သွားလဲဆိုတော့ပြီးသွားတယ် program ပြီးသွားပြီဗောနော်အဲ့တော့ကျွန်တော်ဒီកောင်ကបားလဲဆိုတော့ဒီ break ဆိုတဲ့កောင်ကဒီ while loop ទីခုလုံးကို break လိုက်တာဗောနော် while loop ទីခုလုံးကို break လိုက်တာဖြစ်တဲ့တော့ကျွန်တော်ဒီ s ကိုလေ message တော့ကျွန်တော်ဒီ s ကိုពេលမှ तों လုံးရမယ်ဆိုတော့ကျွန်တော်ဒီ while loop မှာလာပြီးတော့ तों လုံးရတယ်ဟုတ်ပြီเนาะကျွန်တော်ဒီ dance ဆိုတဲ့နေရာလေးကိုဖြတ်ပြီးတော့ဒီနေရာမှာစောစောလို့ပဲ break အာ ဒီဝိုင်းနီ dance ဆိုပြီးရေးကြည့်လိုက်မယ်အဲ့တော့ကျွန်တော်ဒီခေါက်ကြတော့ဒီ hello moran တော့ကျွန်တော်အရှိဗီဒီယိုမှာသင်ခဲ့တဲ့ဒီ while loop ဆိုတဲ့ program ကြီးကို run ကြည်မယ် sorry ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာပုံမှန်တိုင်းပဲပြီးတော့လို့ရှိရင် exit ရိုက်လိုက်ပြီးဆိုတာနဲ့သူကပေါ်လဲဆိုတော့ dance ဆိုပြီးပေါ်သွားတယ်ဟုတ်ပြီနော် dance ဆိုပြီးပေါ်တယ်ညဒီအပေါ် program မှာကြတော့ကျွန်တော်တို့ကဒီ s ကိုတော့ရေးခဲ့ပါတယ်ဒါပေမဲ့ကျွန်တော်ဒီ break ဆိုတဲ့ keyword လေးဒီ ဒီ while loop ကြီးတစ်ခုလုံးကိုသူ yet တက်ပြလိုက်တာဖြစ်တဲ့အတွက်ဒီ s ကိုလည်းမရောက်တော့ဘူးဒီ s ကကြတော့ဗာလဲဆိုတော့ဒီ condition က false ဖြစ် Gamma မှာဒီ s ကိုလုံးမှာဟုတ်ပြီเนาะကျတော့ဒီកောင်ကကြတော့အဲ့လိုမဟုတ်ဘူး break ကကြတော့ဒီ condition ကို false ဖြစ်အောင်လုပ်လိုက်တာမဟုတ်ဘာလုပ်လိုက်တာလဲဆိုတော့ဒီဒီ loop ကြီးတစ်ခုလုံးကို yet ပြလိုက်တာပေါ့เนาะ okay အဲ့တော့ណាနောက်တစ်ခါတခုပေါ့เนาะအဒီ s ကိုကျွန်တော်ဖြတ်လိုက်မယ်ဖြတ်ပြီးသွားလို့ရှင် s ညာမှာ yoyo print လို့ပဲရေးလိုက်မယ် print ဆိုပြီးတော့ then ပေါ့เนาะ okay အဲဒ uh, ီဒီ break ကတော့ရပြီဆိုလို့ရှိရင်ကျတော့နောက်ထပ် continue ကိုလုပ်ကြည့်မယ် C1 T I N ဒီ continue Okay continue ကဘလို့အလုပ်လုပ်တာလဲဆိုလို့ရှိရင်ကျတော့ဒီခေါက်ကြတော့ continue ကိုဒီ access ဆိုပြီးတော့မရေးတော့ကျတော့ဘလို့ရေးမလဲဆိုတော့အ SKIP skip လို့ရေးလိုက်မယ်ဟုတ်နော် skip လို့ရေးမယ် skip continue ရဲ့သဘောတရားဘာလဲဆိုလို့ရှိရင်ဒီ continue ကိုတွေးပြီးဆိုတာ ਨੇ ဒီသူရဲ့ while loop အတွင်းထဲမှာရှိတဲ့ဒီအောက်မှာဘာတွေပဲရှိနေရှိနေသူစက်မကြည့်တော့ဒီ while loop ကိုပြန်လုပ်တယ် အစအနေပြန်လှုပ်တယ်ပေါ့နော်အစအနေဆိုတော့ဒီထိတ်ကနေပြီးတော့ပြန်လှုပ်တယ်ဟုတ်ပြီနော် continue ဒီအပေါ်အဲဒီအောက်ကဟာတွေကိုစက်မကြည့်တော့ဘူးအလုံးမလှုပ်တော့ဘူးဒီအပေါ်ကနေပြီးတော့ပြန်ပတ်တယ် break ကကြတော့အဲ့လိုမဟုတ်ဘူးအောက်ကဟိုင်းလည်းမကြည့်တော့ဘူး point view ကိုလည်း break ပလိုက်တယ်အဲ continue ကကြတော့အဲ့လိုမဟုတ်ဘူး point view ကိုတော့ဆက်ပြီးတော့အလုပ်လှုပ်တယ်ပေါ့နော် okay အဲ့တော့ဒီကောင်ကို run ကြိမယ် run ကြိရဲ့အခါမှာ py point hello ပေါ့နော် okay သူ့ကို run မယ်အဲထုံစင်တိုင်းမယ်ရှောက်ရဲရဲအဆင်ပြေတယ်ဒါမှမဟုတ်ကျွန်တော်တို့ skip ဆိုပြီးတော့ရေးလိုက်ပြီးဆိုလို့ရှိရင်ဘာဖြစ်သွားလဲဆိုတော့ ဒီမှာ hello ဆိုပြီးတော့ hello skip ဆိုပြီးတော့မပြတော့ဟုတ်ပြီเนาะ hello skip ဆိုပြီးတော့ဒီအောက်ကဟာအလုံးမလုတော့ဘူးသူကအပေါ်ကိုပြန်တက်တဲ့ပြီးဆိုရင် input ထပ်တောင်းတယ်ဟုတ်เนาะကျွန်တော်တို့ဒီမှာ input ထပ်တောင်းတယ်တခြားဟာရက်လို့ရှင်ပုံမှန်ပဲအဲ့လိုပဲကျွန်တော်ဒီ skip ကိုရိုက်လိုက်ပြီးဆိုတာနဲ့ဘာဖြစ်သွားလဲဆိုတော့ကြော်သွားရပြီဗောနော်โอเคအဲ့တော့ဒီဟာကိုကျွန်တော်နှစ်ခွပေါင်းရေးလိုက်တော့မြတ် if တကယ်လို့ဒါ name ကရောဒီမှာကြတော့ else နဲ့မစစ်လဲရရပြီဗောနော်ဒီလိုစစ်လဲရရတယ်မစစ်လဲရရတယ် ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီစကလုံးဒီကျွန်တော်တို့ skip ဆိုတာနဲ့ continue ဖြစ်သွားမှာအဲဒီ exit ဆိုတာနဲ့ဘာဖြစ်သွားမှာလဲဆိုတော့ထွက်သွားမှာ break ဖြစ်သွားမှာပေါ့เนาะအဲအဲ့ဒါကြောင့်မလို့ဒီကိစ္စဆက်ဆက်မှုမရှိတဲ့အတွက်ဒီ s ကိုအာ sorry ဒီ if ကို else if လို့မရေးလေရတယ်ပေါ့เนาะ okay အဲ့တော့ဒီမှာကျွန်တော်တို့ဒီကောင်းကို control c နဲ့ break လိုက်မယ်ပြီးရင် clear လုပ်မယ်ဒီကောင်းပြန် run មယ်ပေါ့เนาะဟုတ်ပြီရိုးရိုးပဲ run နေရိုးရိုးပဲ run နေအဆင်ပြေတယ်ကျွန်တော်တို့ဒီမှာ skip ကို run មယ်ဆိုလို့ရှင် ကျော်ရတယ်ဟယ်လိုဆိုပြီးမပြအောင်ကျွန်တော်နောက်ထပ်အဲ break ပေါ့နော် sorry exit ကို run မယ်ဆိုလို့ရှိရင်တော့ပြီးသွားပြီပေါ့နော် dance ဆိုပြီးတော့ပြီးသွားတယ်โอเคအဲ့တော့ဒီဒီ looping အကြောင်းကိုနှားလည်မြင်လို့ထင်တယ်အဲ့တော့ကျွန်တော်နောက်ထပ် program တစ်ခုကိုဆက်သွားမှာနောက်တစ်ခုကကြတော့ကျွန်တော်ဘာလဲဆိုတော့ဒီ while loop ကိုသုံးပြီးတော့ပေါ့နော် number တွေကိုကျွန်တော်တို့ကဒီ even လား odd လားခွဲသွားတဲ့ program လေးကိုပေါ့မြေးมาပေါ့နော်အဲ့တော့ကျွန်တော်ဒီမှာ new file ဆောင်းလိုက်မယ်ပြီးသွားလို့ရှိရင်သူ့ကို file save မယ်ဘယ်လိုရေးမလဲဆိုတော့ while even.ot.py เนาะโอเคอ้าวဒီ even နဲ့ off program ကတော့ကျွန်တော်အရှိဘောเนาะဒီ condition နေ if အကြောင်းနေပြောခဲ့တုန်းကလည်းတင်ပြီးသွားပြီကျွန်တော် assignment လေးပေးခဲ့မှုတယ်ဘောเนาะဟုတ်ပြီအဲ့တော့ဒီကောင်းကိုအများကြီးမပြတော့ထုံးစံတိုင်းပဲ run မယ်ဘောเนาะအဲ့တော့ဒီမှာ while true နေပဲ run မယ်ပြီးသွားလို့ရှိရင်ကျွန်တော်ဒီမှာ input တောင်းမယ် number လေးကိုတောင်းမယ် sorry number equal int input enter number ဘော ဒီလိုဆိုရင်ဒီ number လေးက data อ่า percent 2ပေါ့เนาะ sorry percent 2နှစ်နဲ့စလို့ equal equal 0ဖြစ်ခဲ့မှာဆိုလို့ရှိရင်အဲ့တော့ကျွန်တော်ဒီ condition ဆက်ရအောင်ဗာလုံးမလဲဆိုတော့ brain အမ် even ပေါ့เนาะ okay မဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ကဗာလဲဆိုတော့ odd ပေါ့ okay အဲ့တော့ဆိုရင်ဒါတော့ကျွန်တော်တို့ဒီကောင်ကြီးအာတိရဲ while true ဖြစ်တဲ့အတွက် infinite loop နေမှာပေါ့เนาะအဲ့တော့ဒီကောင်ကိုရက်တန့်ခြင်းနေဆိုလို့ရှိရင်ကျွန်တော်တို့ဒီ အလုံးမလောက်ခင်မှာဒီအပေါ်မှာတစ်ခုခုဆက်ရမှာဗါဆက်ရမှာဆိုတော့ဒီကလေးလို့ဒါဒီ number ဘောဗော69ဒါမှမဟုတ်969ဘောနော်တခြားငန်းတစ်ခုခုကိုပေးလိုက်မှာဗျာတကယ်လို့အဲ့လိုမျိုးဖြစ်ခဲ့မှာဆိုလို့ရှိရင်ဒီ wine လူကြီးကို break မှာဆိုတဲ့သဘောဘောโอเคအဲ့တော့ကျွန်တော်ဒီမှာတကယ်လို့ဒါဒီ number က equal equal အာအနှုတ်969ဘောနော်ဒါမှမဟုတ်လဲ969ထားလဲရရတယ်ဒါတော့ကိုသဘောဘောနော်အဲ့969ဖြစ်မှာဆိုလို့ရှိရင်ကျွန်တော်တို့ကမလုပ်မလဲဆိုတော့ break လုပ်မှာဟုတ်နော် break ဆိုတော့ဒီကောင်ကြီးကို ပြီးသွားပြီပေါ့နော်အဲ့တော့ကျွန်တော်ဒီအောက်ဆုံးမှာတော့အဲဟာ complete ပေါ့နော် Okay complete ဟုတ်ပြီအဲ့တော့ကျွန်တော်ဒီကောင်ကို run ကြည့်မယ် run ကြည့်ဖို့အတွက်ကျွန်တော်က py y event of ပေါ့နော် Okay run ကြည့်မယ်အဲ့တော့ number တောင်းတယ်ကျွန်တော်တို့က2လို့ထည့်မယ် even လို့ပို့တယ်ဒါမှမဟုတ်သူထပ်တောင်းတယ်3 odd 4 even ရှောက်ထည့်တယ်ဘာမှမရှိဘူးဒါမှမဟုတ်ကျွန်တော်တို့ဘာထည့်ရင်ရက်မလဲဆိုတော့966ကိုထည့်လိုက်တာ ਨੇ complete ဆိုပြီးတော့ပြီးသွားပြီပေါ့နော် ဟုတ်ပြီအဲ့တော့ဒီဒီကိုအာနားလည်မဲ့လို့ထင်တယ်ကျွန်တော်တို့ဒီဒီ program ကကြတော့ even odd ပဲလောက်တာပေါ့နော်အဲ့တော့ညောက်တဲ့ program လေးဒီဘုတ်ထပ်ရေးအောင်မယ်အဲ့ညောက်တဲ့ program ကြတော့ဘလိုလဲဆိုတော့ကျွန်တော်တို့ကဒီ while loop နဲ့ပေါ့နော် number တွေကိုတောင်းမယ်ဟုတ်ပြီနံပါတ်တွေအတစ်ခုပြီးတစ်ခုတောင်းမယ်သူက number တွေထည့်မယ်ပေါ့နော်အဲ့ဒီထဲသမျှ number တွေအားလုံးကိုကျွန်တော်တို့ကဗာလုတ်ပြပါမယ်ဆိုတော့အားလုံးကိုပေါင်းပြပါ အမှတူအား user နေပြီးတော့နှစ်ထည့်တယ်နောက်တစ်ခါသုံးထည့်တယ်နောက်တစ်ခါငါးထည့်တယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ကတကယ်လို့ဘောနော်အဲ့ user နေပြီးတော့ဒီ program ကြီးကိုပိတ်လိုက်တဲ့အခါမှာ sorry ကျွန်တော်တို့ကအဲ့လိုမျိုး break လိုက်တဲ့အခါမှာဘောနော်ဒီစုစုပေါင်းထားတဲ့ရလဒ်ကိုကျွန်တော်တို့ကပြန်ပြချင်းတယ်အဲ့ဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုရေးရမလဲဘောနော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ file ကို new file ဆောက်မယ်ဆိုပြီးတော့ finding ကို find uh in file night ဘောနော် in file night uh sum.py okay အဲ့တော့ထုံးစံတိုင်းပဲ while true ဆိုပြီးတော့ while loop လေးအရင်စောက်မယ်ပြီးတော့လို့ရှိရင်ဒီ number ဆိုတဲ့ variable တဲ့ကိုကျွန်တော်တို့က int အမ် import ပေါ့နော်ပြီးတော့လို့ရှိရင် enter number okay အဲ့ဒါတော့ထုံးစံတိုင်းပဲပြီးတော့လို့ရှိရင်တို့တို့ဒီအောက်မှာကတော့ဒီ number လေးကိုကျွန်တော်တို့ကပေါင်းမှုလုပ်လာပြီ။ဘာဖြစ်လို့လဲဆိုတော့ကျော်ဒီ number လေးက បងเนาะဒီយីកွက်လေးលុមានអង្តិមើលនោះឡូရှင်ဒီអ៊ីនបុកក៏ជម្រៅយីទេបងเนาะយើងយីកွက်လေးណែយីខាត់ដែរពីចូលនោះရှင်យើងថែពួកឲត្រហើយយើងយីផ្លាយីតាមមកហូតតៃគីបងเนาะអីឡូမျိုးតិចគូលូឡាវិញអីឡូမျိုးបងเนาะឌីឌីមកនោះရှင်ឡេឌីណាំម៉ាលីតែមកកណាននីយូហ្សានីយោថែដែរថែតែញ៉ាហាដែរអង្គឡូយើងប៉ោពីពួកឲត្រវីឌីពេលអខុនតិចលូដែរអូវិញเนาะបਾមកមិនឈីពួកទៅល ဒီ total so variable တွေတခုကိုဒီ while loop ရဲ့အပြင်မှာသွားပြီးတော့တည်ဆောက်လိုက်မှာဒီလိုလို့ရင်အထဲတဲကိုကျွန်တော်တို့မထည့်ပို့လို့လဲဆိုတော့0ဆိုပြီးထည့်ထားမှာဟုတ်ပြီနော်ဘာဖြစ်လို့လဲဆိုတော့ဒီထဲမှာအလုပ်ဖြစ်နေပို့လို့တာဗောနောဒီแทဲကိုကျွန်တော်တို့ကဒီ total တဲကိုကျွန်တော်တို့ကပေါင်းပေါင်းပြီးတော့ထည့်မှာဟုတ်ပြီအဲ့တော့ဒီအောက်မှာကျွန်တော်တို့ပေါင်းထည့်မှာ total plus equal name ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာမေးစရာတစ်ခုရှိတယ်ဒီ total equal 0ကိုဒီ while loop ထဲမှာဘာလို့မကြည့်ညာတာလဲဗောနောဒီအောက်မှာဘာလို့မကြည့်ညာတာလဲဒါမှမဟုတ်ဒီပုံပုံမှာဗောနောဘာလို့မကြည့်ညာတာလဲ ဆိုတော့ကျွန်တော်တကယ်လို့ဒါဒီမှာပြင်ညာခဲ့တယ်ဆိုပါစို့အဲ့ဒါဆိုလို့ရှိရင်ဒီ why ရ program ဆရန်မီအာ total တဲ့ကိုကျွန်တော်တို့ကျွန်တော်တို့တုံညာထည့်လိုက်တယ်ပြီးတော့လို့ရှိရင် user input က10ထည့်လိုက်တယ်ဟုတ်ပြီနော်ပြီးတော့လို့ရှိရင် total တဲ့ကိုကျွန်တော်တို့ကဒီ number ပေါင်းထည့်တဲ့အတွက်10อ่ะ total တဲ့ကို plus equal ဆိုတဲ့အတွက်တုံညာပေါင်းလိုက်တဲ့ခါမှာ total က10ဖြစ်သွားတယ်ဟုတ်ပြီနော်ပြီးတော့လို့ရှိရင်ကျွန်တော်နောက်တစ်ခါလူကထပ်ပတ်တယ်ပတ်တဲ့ခါမှာကျွန်တော်ဘာဖြစ်သွားမှာလဲဆိုတော့ဒီ number အဲ user နေပြီးတော့5ထည့်တယ်ဒါပေမဲ့တို့ဒီအပေါ်မှာငကို wash ရှိခဲ့တာ10ရှိပြီးသား အဲ့မဲ့သူထည့်လိုက်တာ today equal 0ဆိုတော့ဘာဖြစ်သွားလဲဆိုတော့10ရအပြောက်သွားတယ်0ရပဲဖြစ်သွားတယ်အဲ့တော့ user 5ထည့်တဲ့အခါမှာကျွန်တော်တို့က15ဖြစ်ရမှာပေါ့15မဖြစ်တော့ဘဲဘာဖြစ်သွားမလဲဆိုတော့5ပဲဖြစ်သွားတော့တယ်ဟုတ်ပြီနော်အားကြောင့်မလို့ကျွန်တော်တို့ဒီလိုမျိုးအဲပေါင်းကြည့်နေတယ်ဆိုလို့ရှိရင်ဒီ loop တွေရဲ့အပြင်မှာအမြဲတမ်း variable ကိုကျွန်တော်တို့ဒီလိုကြီးညာပေးရတယ်ပြီးသွားတော့မှကျွန်တော်တို့ဒီမှာပေါင်းမယ်ပေါ့နော်ပေါင်းပြီးသွားလို့ရှိရင်ပေါင်းလို့ရသည်မရရလိုက်တဲ့အားလုံးကိုကျွန်တော်တို့ဒီအောက်မှာလာပြီးတော့ပြပေးမယ်ဟုတ်ပြီနော်ကျွန်တော်ကဥမာဥမာ5ထည့်လိုက်ရဲဆိုလို့ရှိရင် total ကဘလောက်ရှိသွားပါပြီတော့တက်ဆယ်ထည့်ထည့်လိုက်လို့ရှင်59ဖြစ်သွားပါဗျာအဲ့လိုမျိုးပြပြပါမယ်အားကြောင့်လို့ကျွန်တော်ဒီအောင်မှာ print ဆိုပြီးတော့အဲ c u r e n t current さんမို့နော် current さんလက်ရှိပေါင်းထားတဲ့ရလက်ကဘလောက်လဲဆိုတော့ total လေးကိုပြပေးလိုက်မယ်ဟုတ်ပြီအော်ဒီကောင်လေးကို run ကြည့်မယ် py y a fine さん okay အော်ပထမအောင်ဆုံးအနေနဲ့ကျွန်တော်တက်ဆယ်လို့ထည့်လိုက်မယ်ပြီးတော့လို့ရှင် current さんတက်ဆယ်လို့ပို့တယ်ဟုတ်ပြီကျွန်တော်5ထည့်ထည့်မယ် current さんက59ဖြစ်သွားပါ ဟုတ်ပြီနော်အဲတော့ကျွန်တော်တို့ဒီမှာ3ထပ်ထည့်မယ်6ဖြစ်တယ်2ထပ်ထည့်မယ်20ဖြစ်သွားတယ်20အာ20ထပ်ထည့်တယ်40ဖြစ်သွားတယ်ဟုတ်ပြီနော်ဒါမှမဟုတ်ဒီ program ကဘာဖြစ်နေမလဲဆိုတော့ infinite ဖြစ်နေလိမ့်မယ်ဟုတ်ပြီနော်ဒီ infinite ကိုကျွန်တော်တို့အာအဲ့လိုမျိုးပေါ့နော်ထုံးစံတိုင်းမှာကျွန်တော်တို့ဒီ break လောက်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုလုပ်အောင်လဲအာဆိုလို့ရှိရင်ကျွန်တော်တို့ဒီအခြေခံ event of program လိုမျိုးလုပ်မယ်ဆိုလို့ရှိရင်ပေါ့နော် if တကယ်လို့သာ number က equal equal 999ဖြစ်မယ်ဆိုလို့ရှိရင်ဘာလုပ်မလဲ break လုပ်မယ်ဟုတ်ပြီနော်ဒီဟာပြောင်းလဲမပြောင်းတော့ဘူး ပြရလဲမပြတော့ဘူး break ပြီးသွားပြီဟုတ်ပြီနော်အဲ့တော့ဒီအောက်ဆုံးမှာတော့ကျွန်တော်တို့ဘာလုပ်မလဲဆိုတော့ထုံးစံတိုင်း um တည့်အောင်ပါပေါ့နော် TOT ရဲ့ total sum a ဆိုပြီးတော့ total လေးကိုထုတ်ပေးလိုက်မယ်ပေါ့နော် okay ဟုတ်ပြီအဲ့တော့ဒီအောက်မှာကျွန်တော်တို့ဒီကောင်တော့ lolose control c နှိပ်လိုက်မယ် clear လုပ်မယ်ပြီးတော့လို့ရှိရင်ဒီကောင် run ရမယ် run တဲ့အခါမှာကျွန်တော် program 30ပြီးရင်5အဲ20အဲ40ပေါ့နော်ကျွန်တော်ဒီ program ရက်ချင်တယ်992ကိုထည့်လိုက်တယ် တူတေဆိုင်ကဘလောက်ဖြစ်သွားလဲဆိုတော့996နဲ့ကျွန်တော်တို့ပြီးသွားတယ်ဟုတ်ပြီနော်ဒါပေမဲ့စူပါစုဗျာကျွန်တော်တို့ကဒီမှာ996ပေါင်းခြင်းနဲ့ဟုတ်ပြီနော်996ပေါင်းခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့က996ကို break တတ်မှတ်ထားတဲ့အတွက်ထည့်လိုက်တာနဲ့ program ပြီးသွားရရောပေါင်းလို့ရလာဆိုတော့မရဘူးအားကြောင့်မျိုးကျွန်တော်တို့ကဒီ break လုတ်ခြင်းတဲ့အခါမှာပေါ့နော်ဒီ number တွေပေါင်းတဲ့ programmer ဒီ number နဲ့ break လုတ်တာကဘာဖြစ်လဲဆိုတော့ အဆင်မပြေဘူးဗျာကျွန်တော်ဒီမှာ969ဆိုလို့ရှိရင်ဒီကောင်လေးအမ်ပေါင်းတင်လည်းပေါင်းနိုင်တာပဲ user ထည့်တင်လည်းထည့်နိုင်တာပါပဲလေဟုတ်တယ်မလားအားကြောင့်မလို့ဒီမှာအဲ့လိုသွားပြီးတော့တတ်မှတ်လို့မရဘူးအဲ့ဆိုရင်ကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်တို့ဒီကောင်လေးကိုပြန်ဖြတ်လိုက်မယ်အဲ့တော့ဒီ input ပေါ့နော် user input ကိုအရင်တောင်းမယ်ဒါပေမဲ့ user input ကိုတောင်းပြီးတော့ဒီ number ဆိုတဲ့ variable လေးကို initialize ပြောင်းပြီးမထည့်သေးဘူးတို့ဒီ input ဆိုပြီးတော့ဒီတိုင်းလေးပဲ ip ဆိုတဲ့ variable လေးကိုကျွန်တော်တို့မပါလို့မလဲ input ကိုထည့်လိုက်မယ် enter number บ่เนาะยูโยเล่เวแท้တယ်โอเคแท้ပြီးတော့လို့ shift ဒီမှာじゃတော့ကျွန်တော်တို့ကဘယ်လိုစစ်မလဲဆိုတော့ user တွေอ่ะ number တွေแท้တဲ့မြတ်ကျွန်တော်တို့ဘာလုပ်မလဲဆိုရင်ပေါင်းပေးမယ်ဟုတ်ပြီเนาะအင်း initialization ပြောင်းပြီးတော့ပေါင်းပေးမယ်ဒါပေမဲ့ number မแท้ဦးဥပမာသူ user အလူကြီးแท้လိုက်တာတို့ဒါမှမဟုတ် string နေแท้လိုက်တာတို့အဲ့လိုမျိုးပေါ့เนาะ number မဟုတ်တဲ့ဟာတွေထူแท้လိုက်ပြီးဆိုတော့ねကျွန်တော်တို့ကဒီ program ကို break သွားစေခြင်းတယ်အဲ့ဆိုလို့ shift ဘယ်လိုလုပ်အောင်မလဲဆိုတော့ဒီ string မှာ တုံးနေပါတော့မက်သတ်လေးတစ်ခုရှိတယ်အဲ့ဘားလဲဆိုတော့ ip ip ဆိုတာကျွန်တော်တို့ကဒီ input ကနေဝင်လာတဲ့ ip ဆိုတာ string လေးပေါ့နော်အဲ့ string လေးမှာကျွန်တော်တို့စစ်မယ် dot is n u m e sorry n u m e is it's numeric ဆိုတဲ့ function လေးရှိတယ်ဟုတ်နော် is numeric ကကြာတော့ तू က input ထဲမှာရှိတဲ့အကောင်ဒီ number တစ်ခုခုဆိုလို့ရှိရင် तू က true ဆိုပြီးပြန်ပေးလိမ့်မယ်ဟုတ်ပြီနော် number မဟုတ်ဘူးအဲအဲ့လိုမျိုးပေါ့နော်တခြားဒီ string library ဆိုလို့ရှိရင်တော့ तू က force ဆိုပြီးတော့ပြန်ပေးတယ်ဟုတ်ပြီနော်အဲ့တော့ဒီကောင်လေးကိုကျွန်တော်တို့က if တဲကိုထည့်မယ် ဟုတ်နော် if တဲ့ကိုထည့်မယ်အော်တကယ်လို့ number ဖြစ်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ကမပါလို့မလဲဆိုတော့ပေါင်းမယ်ပေါ့နော် number ဖြစ်ရင်ပေါင်းမယ်ဒါပေမဲ့ number မဟုတ်ဘူးဆိုလို့ရှိရင်ဒီကောင် break မှာအဲ့တော့ကျွန်တော်တို့ဒီမှာစစ်တာကျော် is numeric ဖြစ်တဲ့အတွက် number ဆိုလို့ရှိရင် break ဆိုပြီးတော့ဖြစ်သွားလိမ့်မယ်ဟုတ်နော်အဲ့တော့ကျွန်တော်ဒီမှာမပါလို့ဖို့လို့လဲဒီရှင်းမှာအကျွန်တော်ဒီဟိုကြီး logical နေရာမှာကျွန်တော်ပြောခဲ့တယ် true ကို false ပြောင်းမယ်ဆိုလို့ရှိရင်ရှင်းမှာ not ဆိုပြီးခံပေးရတယ်ဟုတ်နော် if not အဲ့တော့ကျွန်တော်ဒီကောင်လေးကိုပြောင်းရေးရှင်းမယ် if not imp ပေါ့နော်ဒီထည့်လိုက်တဲ့ input က numeric နောက်ဆိုတော့အဲ့အတွက်မဟုတ်ဘူးဆိုလို့ရှိရင်ဘာလုပ်မလဲ break လုပ်မယ် numeric ဖြစ်တယ်ဆိုလို့ရှိရင်ဘာလုပ်မလဲဆိုတော့ပေါင်းမယ်ဒါပေမဲ့ကျွန်တော်တို့ဒီမှာပေါ့နော်ဒီ input ကဒီ stream ပဲရှိသေးရယ်ဒီ name ဆိုရဲဆိုရင်ဒီ variable လေးကိုကျွန်တော်တို့မကြင်ညာရသေးဘူးအဲ့တော့ဒီမှာကြင်ညာလိုက်မယ် name ဆိုရဲ variable လေးကိုတို့ဘာထည့်မှလဲဆိုတော့ in ဆိုပြီးတော့ ip လေးကိုထည့်လိုက်မယ်ဟုတ်ပြီနော်ဒီ input လေးကိုဒီ integer ဆိုရဲ function sorry in ဆိုရဲ function လေးထဲမှာထည့်ပြီးတော့ integer ပြောင်းနေအဲ့တော့ပြောင်းလုံရတဲ့အကောင်းမှာဒီ total လေးကိုပေါင်းမယ်ပေါင်းပြီးတော့ current sum ဆိုပြီးတော့ထုတ်ပြတယ် ဟုတ်ပြီနော်ဒီအစင်လေးကိုနည်းနည်းလေးအာမျက်စိလဲလိုက်မယ်တကယ်လို့နားမလဲလို့ရှိရင်နောက်ဒီပုံတော့ဒီဟာလေးကိုပြန်ပြီးတော့ရစ်ကြည့်လိုက်ပါโอเคလောလောဆယ်တော့ကျွန်တော်ဒီကောင်ကို ran ကြည့်မယ်အဲ့ ran ကြည့်တဲ့ခါမှာကျွန်တော်တို့က30လေးကိုထည့်မယ်5ကလေးကိုထည့်မယ်ဟုတ်ပြီအဲ့တော့ကျွန်တော်699ကိုထည့်မယ်1000 104ဖြစ်သွားရတယ်အဲ့တော့ကျွန်တော်6ကိုထပ်ထည့်မယ်1000 20ဖြစ်သွားပြီဟုတ်ပြီတကယ်လို့ကျွန်တော် break ချင်တယ်ဗျအဲ့ဒါဆိုရင်ကျွန်တော် A ထည့်မယ်ဒါမှမဟုတ်တခြား string တွေထည့်မယ်ဟုတ်ပြီနော် namba မဟုတ်တဲ့ဟာဘာမှမဆိုထည့်လို့ရတယ်ဘာမှမထည့်ဘဲနဲ့အန်နာခောက်လဲပြီးသွားတယ်ဟုတ်ပြီနော်ကျတို့ဘာပဲမထည့်မထည့်ရရပြေပါတော့ဥမာ namba မဟုတ်တာနဲ့ဒီ program က auto break သွားလိမ့်မယ်အဲလိုဆိုလို့ရှိရင်ကျတို့ break သွားတဲ့အခါမှာ total sum a ဆိုပြီးတော့1020ဆိုပြီးတော့ပြပါပြတယ်ပေါ့နော် okay အဲ့တော့ကျွန်တော်ဒီနေ့ကတော့ဒီလောက်ပါပဲအော်ဒီ github မှာတင်ထားတယ်ပေါ့နော်တခြား program လေးတွေရှိတယ်ဗျာအဲ့ program လေးတွေကိုကိုရိုင်းတွားပြီးတော့ကြကြည့်ပါကြကြည့်ပြီးတော့ကိုရိုင်းရေးကြည့်ရေးပြီးတော့မှနားမလည်ဘူးဒီနေရာလေးနားမလည်ဘူးဆိုလို့ရှိရင်ကျွန်တော်ကိုလာမေးလို့ရတယ် ဟုတ်ပြီနော်အဲ့တော့ဒီနေ့တော့ဒီလောက်ပါပဲနားမလဲရှိလို့ရှင်လဲလာမေ့လို့ရပါတယ်အလုံးကျေးဇူးအများကြီးတင်ပါတယ်